ဒီမှာပေါ့နော်ညီမတို့အကောင့်ဖွင့်လို့ပြီးသွားပါပြီနော်အကောင့်ဖွင့်လို့ပြီးသွားပါပြီရှင်အားဒီအတွက်ကြောင့်မလို့ညီမတို့တွေငွေသွင်းနည်းလေးကိုတစ်ချက်ရှင်းပြပေးပါမယ်ငွေသွင်းမယ်ဆိုလို့ရှိရင်เนาะဒီမှာပေါ့နော်ဒီမှာ KBZ Pay Web Pay ဆိုပြီးတော့၄ခုပေါ့နော်အဆင်ပြေအောင်နဲ့သွင်းလို့ရပါတယ်သွင်းမယ်ဆိုလို့ရှိရင်เนาะညီမကတော့ Web Money နဲ့သွင်းမယ်ပေါ့နော် Web Money နဲ့9000ပေါ့နော်9000သွင်းမယ်9000သွင်းမယ်ဆိုရင်ဒီမှာပေါ့နော်ကိုငွေလွှဲမယ် Web Money နံပါတ်နဲ့နာမည်နဲ့ရိုက်ထည့်ပေးရပါမယ်ရှင်အဲ့လိုမျိုးရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင်เนาะအတီးပြပါလေးကိုတစ်ချက်နေပါမယ်အတီးပြပါလေးနေပြီးသွားမယ်ဆိုလို့ရှိရင်เนาะဒီမှာပေါ့နော်နာမည်အပြည့်စုံကမတဲတဲ့အကောင့်နာမည်အကောင့်ရဲ့ဖုန်းနံပါတ်ပမာဏရဲ့နေပြီးသွားပြီဆိုရင်เนาะကိုရီးယားပေါ့နော်ညီမတို့ဒီငွေလဲမဲ့ဖုန်းနံပါတ်လေးကို copy လေးတစ်ချက်နှိပ်လိုက်မယ် copy လေးတစ်ချက်နှိပ်ပြီးသွားလို့ရှိရင်เนาะညီမတို့နော် Web Money ရဲ့ဝင်လိုက်မယ်ပေါ့နော် Web Money ရဲ့ဝင်လိုက်မယ် Web Money ရဲ့ဝင်လိုက်မယ်ဝင်မနီးရဝင်လိုက်ပြီးဆိုတာနဲ့ဒီမှာငွေလွှဲပင်ကိုတစ်ချက်နှိပ်မယ်နော်ငွေလွှဲပင်ကိုနှိပ်မယ်ဆိုပြီးသွားလို့ရှိရင်တော့ဒီမှာပေါ့နော်ညီမတို့တွေဆောနာတော့က copy ကူးလိုက်ဖုန်းနံပါတ်လေးပေါ့နော်ဒီမှာမတဲတဲဆိုတဲ့ဥစ္စာလေးရှိပါတယ်အဲ့ဒီမှာညီမတို့9000ပေါ့နော်ဟောပေါင်း9000ပေါ့နော်9000မို့ရိုက်ထည့်လိုက်မယ်9000ရိုက်ထည့်ပြီးသွားလို့ရှိရင်ညီမတို့ပေါ့နော်ဒီမှာလွှဲပြီးသွားပြီပေါ့နော်ညီမတို့တွေဒီမှာလွှဲပြီးသွားပြီဒီမှာဒီကိုတစ်ချက်သွားမယ်ဒီကိုတစ်ချက်ဝင်မယ်ပြန်ဝင်သွားဒီမှာပြည့်စုံတော့ဒီမှာငွေလွှဲပြီးဆိုတာနဲ့ဒီမှာပြည့်စုံတော့ငွေပေးချင်မှုလေးကိုနှိပ်ပေးပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာနော်ခဏလေးစောင့်ပေးဆက်ရန်ပေါ့နော်ခဏစောင့်ဆိုင်နေရပါသူတို့စစ်ပြီးတော့ဟိုကောက်ထဲဝင်ထည့်ပေးပါမှာဖြစ်ပါရဲ့ရှင်ခဏလေးစောင့်နေပါနော်ကိုညီမဆက်ပြီးတော့ရှင်းပြပေးမှာကတော့ငွေထုတ်ချိန်လေးကိုရှင်းပြပေးမှာပဲဖြစ်ပါရဲ့ရှင်ငွေထုတ်ချိန်မယ်ဆိုရင်တော့ပထမဦးဆုံးဒီငွေထုတ်ထဲဝင်လိုက်မယ်ပေါ့နော်ငွေထုတ်ထဲဝင်လိုက်မယ်ဆိုလို့ရှိရင်တော့ Web Pay KBZ Pay Banker USDT နဲ့ပေးလို့ငွေထုတ်လို့ရပါတယ်ရှင်ညီမကတော့ KBZ Pay လေးနဲ့ငွေထုတ်ပါမယ်ရှင်အဲ့ဒီအတွက်ကြောင့်မလို့ဒီမှာငွေထုတ်နည်းလမ်းကိုထည့်ပါဆိုတဲ့ဟာလေးတွေကိုတစ်ချက်ဝင်မယ်အဲ့ထည့်ဝင်လိုက်မယ်ဆိုတာနဲ့ဒီမှာပေါ့နော်နာမည်ရဲ့ဖုန်းနံပါတ်ဒီဟာကတော့ကိုငွေထုတ်ချိန်မယ်ပေါ့နော်ကိုငွေထုတ်မယ်ဖုန်းနံပါတ်လေးကိုရိုက်ထည့်ရမှာပဲဖြစ်ပါတယ်ညီမကတော့ဖုန်းနံပါတ်လေးရိုက်ထည့်ပါမယ်ဖုန်းနံပါတ်လေးပေါ့နော်ဒါဒီမှာဖုန်းနံပါတ်လေးပါဘယ်လိုမျိုးရိုက်ပြီးသွားပြီဆိုတာနဲ့တိမ့်တည်သွားပြီပေါ့နော်တိမ့်တည်သွားပြီဆိုတာနဲ့တိမ့်ဆဲတီလေးကိုချက်နှိပ်ပေးပါမယ်ရှင်တုံညာထည့်ကြမလို့ပေါ့နော်တိမ့်ဆဲတီလေးကိုတစ်ချက်နှိပ်ပါမယ်ဟုတ်အဲ့ဒါဆိုလို့ရှိရင်တော့ငွေထုတ်ချိတ်ပြီးသွားပါပြီရှင်ညီမကတော့ငွေထုတ်လို့မရသေးဘူးပေါ့နော်ညီမမှာဒီမှာပေါ့နော်လောင်းကြီးထိုးရင်လိုအပ်နေသေးတဲ့အတွက်ကြောင့်ငွေထုတ်လို့မရသေးပါဘူးရှင်အဲ့အတွက်ကြောင့်မလို့ညီမတို့ငွေထုတ်မယ်ဆိုတော့ဒီမှာပေါ့နော်ကိုထုတ်မဲ့ပမာဏပေါ့နော်ထည့်မယ်ကိုထုတ်မဲ့ပမာဏထည့်မယ်ဒီမှာငွေထုတ်မယ်ဆိုတာလေးကိုနှိပ်မယ်ငွေထုတ်မယ်ဆိုတာလေးနှိပ်ပြီးသွားတယ်ညီမတို့တွေပတ်စဝါလေးပေါ့နော်ကိုအကောက်ဖွင့်ထားတဲ့ပတ်စဝါလေးကိုရိုက်ထည့်မယ်ရိုက်ထည့်ပြီးသွားပြီဆိုတာနဲ့ခဏစောက်ပြီးဆိုတာနဲ့ညီမတို့ပေါ့နော်ညီမတို့ရဲ့ KPay Web Money တွေကိုပတ်စံဝင်သွားမှာပဲဖြစ်ရှင်ကျေးဇူးတင်ပါတယ်